Ok, vas. Xin chào. CPU ကျွန်တော် CPU နဲ့ကျင်းထန်တိုက်ခဲ့ဆရာ CPU လည်းတော်တော်လေးတော့ထိနာသွားတယ်ဒီကောင်ကိုမျိုးရဲကိုခြေမချဖို့တော့ကျွန်တော်ပြောခဲ့ဆရာဒါပေမဲ့ဒီကောင်ကနားမထောင်ဘူးဆိုရင်တော့ဆရာရှေ့မှာကိုကျွန်တော်ခေါ်ခဲ့ပြီဒါသူလန်းသူရေးသွားတာပဲလေမဟုတ်ဘူးလားဟောဒါပေမဲ့ငါရဲ့ပျက်စီးသွားတဲ့လောင်းကစားယုံတန်ဖို့တော့တောင်းပါအရာကြီးသွားမှန်တိုင်းပြောရရင်ငါဘယ်ကနေဘယ်လိုဆက်ရှာမှန်းကိုမသိတော့ဘူးကွာငါလက်လျှော့ခြင်းနေပြီညနေကြောရှိပါအောင်လားမသိဘူးတခုချင်းနေအေးပါကွာမတိပါနဲ့မင်းလည်းနိုင်ကိစ္စတွေဝင်စင်းစားပြီးတော့ခေါင်းရှုံနေနေတော့ကဲကဲကဲတော့ဤတော့တော့ဤတော့နော်တော့ဤတော့
ซาลีมาเลิกซาลีไม่ยี้ท่าหรอกเบี้ยนี่บลูชามันไม่ติดอยู่ขึ้นเลยพ่อมองเลยตะกาลิ้นสีลาได้สามันเนี่ยอกูมุตึ้งท่าราเว้ยกั่วเลิกซาก็တော့พ่อมองเลยไม่ติดหูกั่วบลูลงมาบ่ติดบ่ครับအမေနဲ့အမစာထဲမှာသူတို့အဆင်ပြေကြောင်းတာကြောင်းမာကြောင်းရေးထားရဆိုတယ်။တကယ်လို့စိတ်ထဲမှာတော့တမျိုးကြီးဖြစ်နေတယ်။စိတ်ထဲလေးနေတယ်လို့ပဲ။ညာလည်းအိမ်မက်မက်တယ်။အိမ်မက်ကလည်းမကောင်းဘူး။ရှင်ပြ။တပည့်တော်မြုပ်ပြန်မပြုတ်ပါဘူး။ဒီတစ်ခါတော့အမေနဲ့အမကိုတပည့်တော်မတွေ့တရအောင်ရှာမယ်။ဒီမှာကွယ်တကားလေးရည်မှန်းချက်တွေအမြန်ဆုံးအကောင့်ထဲပေါ်နိုင်ပါစေလို့ဆုတောင်းပေးပါရယ်ကွယ်။ဟုတ်။ရှင်ပြ။နာနေကပ္ပယာကြီးရောဗျာ။နှုတ်ဆက်သွားကြလို့ပါ။ကပ္ပယာကြီးကကြောင်းမှမရှိတော့ဘူးကွယ်။သူထွက်သွားပြီ။ထွက်သွားပြီ။ဘယ်လိုထွက်သွားလဲ။เบลถั่วตัวเลยสู่เราก็ตะกาเลยไม่ติดใจมาเนี่ยกวยเบลโหลอเมเรนอะกูโหลซุ้มๆมาพี่แล้วก็ชื่อกูเต็มมาเลยกวยเอกวยตาตุตาตุตาตุကောင်းကောင်းသွားကြတော့ဘာပြဿနာမှမဖြစ်စင်းနဲ့เนาะငြိမ်းတင်ရပြီကဲကဲသွားကြသွားကြဒီရှုပ်ချင်တာကြိုက်တော့ရှုပ်လို့ရတယ်ကျွန်တော်နားလည်မိနိုင်ကံမေကျွန်တော်နဲ့အသက်ရွယ်လို့ရှိတဲ့မိန်းမတယောက်ကိုအိမ်ပေါ်ခေါ်တင်ထားတယ်ကျွန်တော်လုံးဝလက်ခံမရဘူးပြီ။အစီဖြိုးနဲ့တူမိသားစုကိုတကယ်ကူညီပေးတယ်လို့ပြောနေတာ။အတချင်နေနဲ့သူ့ဘုံလုတ်ခဲ့တဲ့အပြစ်တွေပြန်ပြီးတော့ပေးဆက်ချင်တော့ပါ။အမေအဆင်ပြေရဲ့လုပ်လေး။အမေအတမီးပြန်မမဆုလို့ပါ။조상계도니여냐여루여